စကိုင်းတိုင်းကဏီမြို့နယ်တွင်ကဇီးပင်ပွင့်တဲ့ရာသီမှာပြားပုံးတွေချပြီးပြားရည်ထုတ်လုပ်မှုလုပ်ငန်းလုပ်ကင်ဖို့အနေနဲ့အရရက်ကရွှေပြောင်းသွားလာတဲ့ပြားလုပ်ငန်းလုပ်ကင်သူအဖွဲ့တွေရှိတာကြောင့်အဲ့ဒီရွှေပြောင်းလုပ်ကင်သူတွေကနေကူးစက်ရောဂါပိုးတွေ့ရှိမှာကိုဒေသခံတွေစိုးရိမ်နေကြပါတယ်။အဲ့ဒီလိုဒေသခံတွေစိုးရိမ်မှုတွေဖြစ်ပေါ်နေတဲ့အတွက်သက်ဆိုင်ရာပြားဦးစီးဌာနကနေအခုလိုရွှေပြောင်းလုပ်ကင်တဲ့သူတွေကိုလာတဲ့ဒေသကထောက်ခံချက်၊ကျန်းမာရေးထောက်ခံချက်တွေနဲ့ကြက်ကြက်မက်မက်ဆောင်ရွက်တင်တယ်လို့ချောင်းမကျေးရွာအုပ်ချုပ်ရေးမှူးကပြောပါတယ်။အရင်နှစ်တွေကအခုလိုကန့်ကွက်တာမျိုးမရှိခဲ့ပေမဲ့အခုနှစ်မှာတော့ကူးစက်ရောဂါပြန့်ပွားနေတဲ့ကာလဖြစ်တာကြောင့်ကန့်ကွက်ရတာဖြစ်တယ်လို့လည်းဆိုပါတယ်။အခုလိုဒေသခံတွေစိုးရိမ်မှုနဲ့ပတ်သက်ပြီးကဏီမြို့နယ်ရုံးကပြားမွေးမြူဖွံ့ဖြိုးရေးဌာနကတာဝန်ရှိသူကိုဆက်သွယ်မေးမြန်းခဲ့ပေမဲ့လည်းဖြေဆိုဖို့ညှင်းပယ်ခဲ့ပါတယ်။အခုလိုပြားပုံးတွေချပြီးပြားရည်ထုတ်တာကိုတရားဝင်လိုင်စင်နဲ့ခွင့်ပြုထားပြီးဖြစ်ပါတယ်2019ခုနှစ်ကပြားမွေးသူ150ကျော်ရှိခဲ့ပြီးပြားပုံး4000ကျော်နဲ့မွေးမြူခဲ့တယ်လို့ကဏီမြို့နယ်ထွေထွေအုပ်ချုပ်ရေးမှူးကပြောပါတယ်ရှင်